စကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်ဝက်မေးကျေးရွာအနီးရှိလေယာဉ်မြေတွေပေါ်မှာလက်ဗရောင်းတောင်ကျင်းဤစီမံကိန်းမှာဆွန့်ပစ်ရေစုံများဆွန့်ထုတ်နေမှုကြောင့်တိနံဆိုင်ပြိုးချိန်နောက်ကျနေရတယ်လို့ဒေသခံတောင်သူတွေကပြောပါရယ်လက်ဗရောင်းတောင်ကျင်းဤစီမံကိန်းကဆွန့်ပစ်ရေစုံတွေဟာလေယာဉ်မြေတွေပေါ်မှာချောင်းတပွေဖြစ်ပေါ်နေပြီးအဲ့ဒီဆွန့်ပစ်ရေစုံတွေဟာခန်းချောက်ခြင်းမရှိသေးတာကြောင့်တိနံဆိုင်ပြိုးဖို့အခက်အခဲတွေ့နေကြတာဖြစ်တယ်လို့သိရပါရယ်မြေကြီးကြီးတဲ့အခါကျရင်ရေစုံတွေဆွန့်ထုတ်တာပိုတိတာပြီးအခုအချိန်အထိရေစုံတွေကမချောက်သေးလို့စိုက်ပြိုးချိန်နောက်ကျနေရတယ်လို့စလင်းကြီးမြို့နယ်ဝက်မေးကျေးရွာမှာမဲ့တွဲ့တွဲ့ဝင်းကပြောပါတယ်ရေစိုးမြောင်းနေကသူကမြေစာဖုံလေးရဲ့အရှိတ်မှာမြောင်းနေတူးပြီးတော့သူကဖောက်ထားတယ်ရေစိုးမြောင်းနေကိုဒီသားတို့ရွာရဲ့အနောက်ဘက်ကချောင်းရှိတယ်အဲ့ချောင်းထဲကိုသူကဖောက်ထုတ်ပြတာဖောက်ထုတ်တော့နေပြီးတော့ချောင်းနဲ့အဲ့ဒီသူတို့ရေစိုးမြောင်းနေကလည်းကက်ကက်ကလေးဆိုတော့သူတို့ကနေပြီးတော့ဒီညည်ကြီးတဲ့အခါကျတော့ရောရောထုတ်လှုပ်လိုက်တာသူရောထုတ်လိုက်တာတွေကအခုချင်းရှိရောရေတွေကမပြတ်သေးဖြစ်နေတော့တောင်သူတွေကစိုက်ပြိုးလို့မရပဲဖြစ်နေတာကျမတို့အခုပုံမှန်ရှိနေတဲ့အနေအားအနက်ရောင်သူတို့ဆွန့်ပစ်ရေတွေဝင်သွားတဲ့ခါကျတော့အနီးရောင်တွေဖြစ်တယ်စိုက်ပြိုးရင်တစ်ပင်တွေတေးတာမျိုးတွေရှိတယ်ကလဲပဲတွေတေးတာရေတွေကနေပြီးတော့ကျမတို့စိုက်ပြိုးတဲ့လေယာဉ်ကြီးဟိုလေတွေယာရီတဲ့ပေါ့ဟိုဂျုံတို့ပဲကလဲပဲတို့စိုက်တဲ့ခင်းနေတယ်မှာအခုချိန်ထိရေတွေကစီးဆင်းနေတဲ့အတွက်စိုက်ပြိုးလို့မရသေးဘူးအခုတောင်သူတွေကနင်းနာတာကဒီတီးနာမှမဆိုင်ရလို့ရှိရင်အခုတော်တော်ကိုနောက်ကျနေပြီ။လေဗရောင်းတောင်ကျင်းဤစီမံကိန်းအတွင်းမှာဆွန့်ထုတ်နေတဲ့ရေစုံများနဲ့ပတ်သက်ပြီးထိရောက်စွာဖြေရှင်းပေးဖို့မြေယာသိန်းစီခံလေဗရောင်းတောင်ဒေသခံများအနေနဲ့စလင်းကြီးမြို့နယ်ရှိအာနာပိုင်များလွတ်တော်ကုသလေများနဲ့တိုင်းဆူရထံစတင်တောင်းဆိုထားပေးမယ်။လက်ရှိအချိန်ထိထိရောက်တဲ့ဖြေရှင်းပေးခြင်းမရှိသေးဘူးလို့သိရပါဗျ။ပြီးခဲ့တဲ့2015ခုနှစ်အတွင်းကလည်းလေဗရောင်းတောင်ကျင်းဤစီမံကိန်းအတွင်းကရေစိုးတွေကိုစလင်းကြီးမြို့နယ်ဝက်မေးကျေးရွာအနီးမှာဆွန့်ထုတ်ခဲ့မှုကြောင့်စိုက်ခင်းအများပြားပျက်စီးမှုရှိခဲ့ဘူးလို့သိရပါဗျ။